အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ပူလျှို့ဝှက်ဆန်းခြင်းအတန်ထွက်ဇာတ်လမ်းကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့အတွက်လည်းပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့ကဘာဖြစ်ရမှန်းတရေတစီဇလန်းများအပိုင်း3ကိုအတန်ထွက်ဇလန်းအနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးမှာတော့လန်ဒန်ကစပရင်ဖနောင်းကောင်အင်ဒိုနီးရှားကဒနာယီတရေမှနဲ့စိတ်သွေးဆုပ်ကောင်ဆိုရဲအကြောင်းအရဇလန်း3မျိုးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဇလန်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်အင်ဒိုနီးရှားနိုင်ငံရဲ့ရာဇဝင်မှာတရေတစီနဲ့ဝိညာဉ်ဇက်လန်တချို့ဟာအရင်အမဲထင်ရှားလာပါတယ်ပွန်ဒီယာနက်ဆိုတဲ့တရေမကတော့အင်ဒိုနီးရှားရဲ့နာမည်အကြီးဆုံးဒဏ္ဍာရီတစ်ခုပဲဖြစ်ပါတယ်ပွန်ဒီယာနက်ကိုကွန်ဒီယာနက်လို့လည်းခေါ်ကြပါသေးတယ်သူတို့ဒေသကြီးရဲ့ပြောစကားအရတော့ရှွံ့ညွံ့အိုင်တွေဟာမကောင်းဆိုးဝါးနမိတ်ဆောင်တယ်လို့ဆိုပါတယ်ကပော့စ်မြစ်နဲ့လန်ဒတ်မြစ်အဲ့ဒီမြစ်နှစ်ခုဖြတ်ပြီးစုံတဲ့နေရာဟာပွန်ဒီယာနက်တရေမနေထိုင်ကျဆတဲ့နေရာလို့ရာဇဝင်အရအဆိုရှိပါတယ်ပွန်တီယာနဲ့တရေမကနာကြီးစိတ်တွေပြည့်နေတဲ့မိမချောတယောက်ရဲ့ပုံစံမျိုးဖြစ်တယ်လို့ဆိုပါတယ်။ဒီတရေမကယောက်ျားတွေနဲ့ကလေးငယ်တွေကိုအဓိကထားပြီးတော့၆လှန့်ဒုက္ခပေးတယ်။ပြီးတော့သူမဟာကလေးမိဖွားစဉ်မှာတည်ဆုံးခဲ့ပြီးတဲ့နောက်မကြွတ်မလွတ်ပဲနဲ့တရေဖြစ်နေခဲ့တယ်လို့ဒါနာကြီးအရာစိုးစကားတော့ရှိခဲ့ပါတယ်။ပွန်တီယာနဲ့ဆိုတဲ့တရေမကတူဦးတဲ့တော့မဟုတ်ပါဘူး။ကလေးမိဖွားစဉ်တည်ဆုံးပြီးဖြစ်လာတဲ့တရေမမျိုးနဲ့နာကြီးပွဲတည်ခြင်းတရားကနေဖြစ်လာတဲ့တရေမာတွေကိုပွန်တီယာနဲ့တရေမာလို့ခေါ်တာပဲဖြစ်ပါတယ်။သူတို့တွေဟာအင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတွေရဲ့ဒဏ္ဍာရီဝိညာဉ်ဇလန်းတွေမှာတော့စွမ်းအားကြီးပြီးတော့ကြောက်စရာလန့်စရာလေးအကောင်းဆုံးအဖြစ်သတ်မှတ်ထားပါတယ်။သူတို့ရဲ့လက်သေးရှည်ကြီးတွေနဲ့ဘိုက်ဖောက်ဥထုတ်ပြီးတော့စားတတ်တဲ့တရေမာမျိုးဖြစ်ပါတယ်။1800ခုနှစ်တဝိုက်မှာတော့ပွန်တီယာနဲ့ကြီးဆိုးတဲ့မျက်နှာစင်းစုံတဲ့နေရာကိုကုံသွယ်ရေးဘဟုအချက်ချနေရအဖြစ်ပြောင်းလဲဖို့ဆိုပြီးပွန်တီယာနဲ့ရဲ့အတိုက်ကိုဖယ်ခဲ့ကြပါတယ်ဒီနောက်အဲ့ဒီနေရာမှာဆောက်လုပ်ရေးတွေပြုလုပ်ခဲ့ကြပါတယ်ဒီအခါတော့ပွန်တီယာနဲ့ရဲ့တိုက်ခိုက်ခြင်းကိုအားလုံးခံကြရပါတယ်ဒါကြောင့်တရေမရဲ့အတိုက်လိုယူဆရတဲ့ရွှံ့ညွန်အိုင်ကြီးကိုပါလုံးဝဖျက်ဆီးပစ်လိုက်ကြပါတယ်နောက်ပိုင်းတစ်ဖြည်းဖြည်းနဲ့တော့အဲ့ဒီနေရာဟာမြို့ဖြစ်လာပြီးပွန်တီယာနဲ့မြို့လို့အမည်တွင်ခဲ့ပါတယ်ဒါကတော့ပွန်တီယာနဲ့တရေရဲ့ဇလန်းအပြည့်စုံတော့မဟုတ်ပင်မဲ့လေအဖြစ်ပြက်အမှန်တွေကိုလက်လှမ်းမိသလောက်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျဒုတိယမြောက်ဖြစ်တဲ့စိတ်သွေးဆုပ်ကောင်းဆိုတဲ့ဖြစ်ရမှန်တရဝဆိုင်ရဲ့အကြောင်းကိုလည်းနားဆင်ကြည့်ကြပါအောင်နော်ဒီစိတ်သွေးဆုပ်ကောင်းကိုချူကပရာဘာလို့ခေါ်ကြပါတယ်အဲ့ဒီတရဝကစိတ်သွေးအဆရှိတဲ့တရဝတွေကိုသွေးဆုပ်တက်ဖြတ်တဲ့တိရိစ္ဆာန်မျိုးဖြစ်ပါတယ်လက်တင်အမေရိကမှာစတင်ပြီးတော့တွေ့ရှိခဲ့တဲ့စိတ်သွေးဆုပ်ကောင်ကတားပိုက်ကောင်နဲ့ပုံစံတူပြီးတော့ဇက်ကနေပြီးအမိအထိစူးတောင်တွေထောက်လျှောက်ရှိပါတယ်။ပြီးတဲ့နောက်မှာလည်းကြီးမားပြီးနေရတဲ့မျက်လုံးတွေလည်းရှိပါသေးတယ်။1995ခုနှစ်မှာတော့ပျူအတိုရီကိုဆိုတဲ့မြို့ငယ်လေးမှာစိတ်ရှိကောင်သွေးဆုပ်ခံရတာကနေစပြီးချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ရဲ့တင်ဟာစတင်ပြီးပြန့်နှံ့လာခဲ့ပါတယ်။အမေရိကနဲ့မက္ဆီကိုမှာအတွေ့များတယ်အဲ့ဒီစိတ်သွေးဆုပ်ကောင်ကိုရုရှားနဲ့ဖိလစ်ပိုင်တို့မှာလည်းတွေ့ကြရတယ်လို့မျက်မြင်သက်သေတွေကဆိုကြပါတယ်ဒါပေမဲ့လည်းဓာတ်ပုံဗီဒီယိုတွေနဲ့တော့တိတိကျကျရိုက်ကူးဖမ်းယူထားနိုင်ခြင်းမရှိခဲ့ကြပါဘူးမျက်မြင်သက်သေတွေရဲ့ပြောကြားချက်အရတော့ချူပါကရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ဟာဝက်ပုံအငယ်စားလောက်ရှိပြီးတော့တားပိုက်ကောင်နဲ့ပုံစံတူပါတယ်ညီရဲ့ကြီးမားတဲ့မျက်လုံးတွေရှိပြီးတော့နောက်ကြောရိုးတစ်လျှောက်ကအမီးအထိကိုစူးတောင်တွေတောက်လျှောက်ရှိပါတယ်သူဟာစိတ်နဲ့သိုးတွေကိုအဓိကထားပြီးသွေးဆုပ်ယူတယ်ဆိုပေမဲ့အခြားအခြားသောတံတွားတွေကိုလည်းသွေးဆုပ်တက်ဖြတ်တာမျိုးပြုလုပ်ခဲ့တယ်လို့ဆိုကြပါတယ်သွေးဆုပ်တဲ့တံတွားတစ်မျိုးဖြစ်တဲ့အတွက်ကြောင့်ဒီစိတ်သွေးဆုပ်ကောင်ကို Vampire ဆိုတဲ့သွေးဆုပ်ကောင်အမျိုးအစားထဲမှာထည့်သွင်းသတ်မှတ်ခဲ့ကြပါတယ်ပျူအတိုရီကိုမျိုးငယ်လေးမှာစိတ်သိုးနဲ့အခြားတံတွားလေးတွေယာနဲ့ချီပြီးသွေးဆုပ်တက်ဖြတ်ခံရတာကိုကိုရီကျုံ့ငယ်မြင်ခဲ့ရသူတွေကဒါဟာစိတ်သွေးဆုပ်ကောင်ရဲ့လက်ချက်လို့ယုံကြည်ကြပါတယ်။နေရာဒေသမတူညီတဲ့ဒေသအသီးသီးကမျက်မြင်သက်သေတွေကို
သူတို့တွေမြင်တွေ့ရတယ်ဆိုတဲ့စိတ်သွေးစုကောင်ရဲ့ပုံစံဆိုင်ရွက်ပေါ်မှာရေးဆွဲစီတဲ့အခါမှာတော့ပုံတွေအားလုံးဟာတပုံနဲ့တပုံအနီးဆက်ဆုံးတူနေတာကိုတွေ့ကြရပါတယ်စိတ်သွေးစုကောင်နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ကြပေမဲ့လည်းလက်အနေငယ်ကြာကစပြီးစိတ်သွေးစုကောင်ကိုထပ်မံပြီးတော့မြင်ရချင်းကြားရချင်းမရှိတော့သလိုပဲအခြားတတဝါတွေလည်းထပ်ပြီးသွေးစုခံရတာတွေမရှိတော့ပါဘူးဒါကြောင့်လည်းတဖြည်းဖြည်းနဲ့အားလုံးကသူ့ကိုမေ့လျော့သွားကြပါတယ်စိတ်သွေးစုကောင်ကိုဒဏ္ဍာရီတစ်ခုဖြစ်ပဲသူ့တီတီတွေကတတ်မှတ်လိုက်ကြပါတယ်စိတ်သွေးစုကောင်ပေါ်ထွက်ခဲ့တဲ့1995ခုနှစ်ရဲ့လက်အနေငယ်ကလွဲလို့အဲ့ဒီမတိုင်ခင်မတိခဲ့ကြမကြားခဲ့ကြရဘူးလို့နောက်ထပ်ပြီးတော့လည်းမြင်ရကြားရခြင်းမျိုးမရှိတော့တဲ့တတဝါစမ်းမျိုးဖြစ်ပါတယ်ဒါကြောင့်လည်းဖြည့်ရှင်းမရတဲ့လျှို့ဝှက်စမ်းကြံမှုများဆိုတဲ့စည်ရင်ထဲမှာတော့စိတ်သွေးစုပ်ကောင်ကိုထည့်သွင်းသတ်မှတ်ခဲ့ကြပါတယ်။ဟုတ်ကဲ့ဒါကတော့စိတ်သွေးစုပ်ကောင်နဲ့ပတ်သက်တဲ့ထူးဆန်းတဲ့အဖြစ်အမှန်အချက်အလက်လေးတွေပဲဖြစ်ပါတယ်ခင်ဗျ။လက်အနေငယ်သာလူတချို့နဲ့ကြုံခဲ့ဘူးတဲ့တရားတချို့သွေးစုပ်ခံခဲ့ရဘူးတဲ့အတွက်သူနဲ့ပတ်သက်တဲ့အခြားကြီးကြီးမားမားမှတ်တမ်းမှတ်ရာမျိုးတော့မရှိခဲ့ပါဘူး။ဟုတ်ကဲ့နောက်ထပ်ဒီစိတ်သွေးစုပ်ကောင်လိုပဲထူးဆန်းပြီးတော့လူတချို့သာလျက်တပြက်ကြုံခဲ့ရဘူးတဲ့စပရင်ဖနောက်ကောင်ရဲ့အကြောင်းကိုလည်းဆက်လက်ပြီးနားထောင်ကြည့်ပါဦးနော်ကျွန်တော်တို့ရဲ့ကဘာပေါ်မှာပြောမယုံကြုံမှုမှသိဆိုတဲ့အဖြစ်အပျက်တွေကိုကြုံတွေ့ခဲ့ကြရဘူးတဲ့သူတွေရှိပါတယ်တမိုင်းတစ်လျှောက်လုံးမှာတစ်ချိန်နှစ်ချိန်ပဲလူတွေမြင်တွေ့ကြုံဆုံခဲ့ရဘူးတဲ့စပရင်ဖနောက်ကောင်ရဲ့အကြောင်းကိုဇလန်းဆင်ပြီးတော့တင်ဆက်ပေးပါမယ်ခင်ဗျာ1839ခုနှစ်မှာလန်ဒန်မြို့ကလူတချို့ကအလွန်ထူးဆန်းတဲ့လူတစ်ယောက်ဒါမှမဟုတ်တရားတကောင်ကိုတွေ့မြင်ခဲ့ပူကြပါတယ်တမိုင်းတစ်လျှောက်လုံးမှာတစ်ခါမှမတွေ့ခဲ့မမြင်ခဲ့ကြဘူးပဲနဲ့တမိုင်းမှတ်တမ်းမရှိတဲ့တရဝါဆန်းတစ်မျိုးဖြစ်ပါတယ်ယနေ့တက်တည်းလဲအဲ့ဒီတရဝါကိုထပ်ပြီးတော့တွေ့ဘူးမြင်ဘူးကြခြင်းမရှိပါဘူးသူ့ကိုလူတွေပေးထားတဲ့နာမည်ကတော့ Spring Hill Jack ဆိုတဲ့ Spring ဖနောင့်ကောင်ပဲဖြစ်ပါတယ်လန်ဒန်မြို့ကအလုတ်ကျန်းသမားလေးတော်မီဟာတညမှာတော့အိတ်မပြော်တာနဲ့ပဲညာလုံးပေါက်ဖွင့်လာတဲ့ဆိုင်လေးတစ်ဆိုင်ကိုထွက်လာပါတယ်လမ်းတစ်လျှောက်လုံးလဲလူကရှင်းနေပါတယ်။တော်မီကဆိုင်ထဲဝင်ပြီးတော့ကော်ဖီနဲ့မုန့်ကိုမှားပါတယ်။အဲ့ဒီနောက်တော့ကော်ဖီကိုတစိမ့်စိမ့်တောက်ရင်းအတွေးပွားနေပါတယ်။သူ့ရဲ့ဘေးနာကပရင်းပေါက်အပြင်မှာစုပ်ချွန်းချွန်းမျက်နှာတစ်ခုကိုတော်မီမြင်လိုက်ရပါတယ်။သူမြင်ရတဲ့မျက်နှာကပါမန်လူတစ်ယောက်ရဲ့မျက်နှာမျိုးမဟုတ်ပဲနဲ့နှာခေါင်းရှည်ရှည်နဲ့စုပ်ချွန်းချွန်းမျက်နှာမျိုးဖြစ်နေပါတယ်။ခဏလေးအတွင်းမှာအဲ့ဒီမျက်နှာဟာပရင်းပေါက်ဘေးကနေပျောက်သွားပါတယ်။အရန်ထူးဆန်းတဲ့မျက်နှာမျိုးတော်မီလဲဆိုင်အပြင်ပြေးထွက်ပြီးတော့ပရင်းပေါက်နာကမျက်နှာပိုင်ရှင်ကိုရှာပါတယ်။အပြင်ရောက်တာနဲ့ပဲတော်မီဟာရုတ်တရက်ပြင်းထန်တဲ့လက်တစုံနဲ့ဆောင်းတွန်းတာကိုခံလိုက်ရပြီးတော့ခက်လှန့်လှန့်ကိုလွင့်ထွက်သွားပါတယ်။သူ့ကိုတွန်းတဲ့သူကိုကြည့်လိုက်တော့အဲ့ဒီလူကလှဲ့ပြေးသွားပါပြီ။ပြေးနေတဲ့သူကသူ့ရဲ့ခြေထောက်နှစ်ချောင်းကိုအားယူပြီးခုန်လိုက်တာ။ပေနှစ်ရာနီးပါးမြောက်တက်သွားတာကိုအံ့ဩဖွယ်မြင်လိုက်ရပါတယ်။လေထဲမြောက်တက်သွားတဲ့သူကဘယ်နေရာကိုပြန်ကျသွားလဲတော်မီလည်းမသိတော့ပါဘူး။တော်မီထိုင်နေတဲ့စားတောက်ဆိုင်အနီးမှာတော့အနေငယ်လှုပ်လှုပ်ရှားရှားဖြစ်သွားပါတယ်။ခဏကြာတော့လဲပြန်လဲပြီးငြိမ်သက်သွားပါတယ်။ခုံထွက်သွားတဲ့သူဟာမြေပြင်ပေါ်ပြန်ကျတဲ့နေရာကတော့ညဘက်ပတ်တရံလှဲ့နေတဲ့ရဲသားနှစ်ယောက်ရဲ့အနီးကိုဖြစ်ပါတယ်။ရဲသားနှစ်ယောက်ဟာသူတို့နားမှာဗျုံးစားကြီးရောက်လာတဲ့ပိန်ရှိရှိစုပ်ချွန်းချွန်းတဲ့လူကိုအံ့အားသင့်ပြီးကြည့်နေတော့မယ်။အဲ့ဒီလူကအနောက်နဲ့နဲ့ဆုပ်ပြီးသူ့ရဲ့ခြေနှစ်ဖက်ကိုအားယူပြီးအတော်မြင့်မြင့်ကိုခုံထက်သွားပါတယ်။သူတို့ခုံထွက်သွားတာကတော့လန်ဒန်တာဝါဘက်ကိုပဲဖြစ်ပါတယ်။လန်ဒန်တာဝါနဲ့အနီးဆုံးမှာရှိတဲ့အိမ်တစ်လုံးကနေအမျိုးသမီးတစ်ယောက်ရဲ့စူးစူးဝဝအော်ဟစ်တန်ထွက်ပေါ်လာပါတယ်။အကြောင်းရင်းကတော့အဲ့ဒီအမျိုးသမီးဟာသူမရဲ့အိမ်ခန်းမှာရှိနေတော့ပရင်းပေါက်မှာကတ်နေတဲ့မျက်နှာတစ်ခုကိုမြင်လိုက်ရလို့ပဲဖြစ်ပါတယ်။ထိုမျက်နှာကတော့စုပ်ချွန်းချွန်းပုံစံဖြစ်ပြီးသူမဟာအံ့ဩပြီးတော့ကြည့်နေတော့မှသူမကိုတွားဖြဲပြပါတယ်။သူတော့တွားဖြဲ့ပြတဲ့သူကတော်မီနဲ့ရဲသားနှစ်ဦးတို့တွေ့လိုက်တယ်စပရင်ဖနောက်ကောင်ပဲဖြစ်ပါတယ်စပရင်ဖနောက်ကောင်ဟာပရင်းတကားမှန်ကိုခွဲပြီးတော့သူ့ရဲ့လက်ကိုအထဲသွင်းလိုက်ပါသေးတယ်အိမ်ကတခြားသူတွေနိုးလာပြီးတော့သူ့အမျိုးသမီးအခန်းကိုရောက်လာတာမို့စပရင်ဖနောက်ကောင်ကမြေပေါ်ခုန်ဆင်းပြီးသူ့ရဲ့ခြေထောက်နှစ်ချောင်းကိုစပရင်တက်ပြီးခုန်တယ်လို့မျိုးခုန်ထွက်သွားပါတယ်အမျိုးသမီးရဲ့အော်တန်ကြောင့်အိမ်သားကိုရောက်လာတဲ့လူတချို့လည်းစပရင်ဖနောက်ကောင်ကိုခက်ရဲရဲမြင်လိုက်ကြပါတယ်ဒီစပရင်ဖနောက်ကောင်ထွက်ပေါ်လာတဲ့ညမတိုင်ခင်ကာလတစ်လျှောက်လုံးမှာဒီတရဝါနဲ့ပတ်သက်ပြီးတော့ဘသူမှမသိကြသလိုဘာမှတ်တမ်းမှလည်းမရှိခဲ့ပါဘူးသူ့ကိုမြင်မှုကြုံမှုတူလည်းမရှိခဲ့ကြပါဘူးအဲ့ဒီညအနေငယ်နောက်မှာလည်းထပ်မံပြီးတော့မြင်ရကြုံရတာမျိုးမရှိပဲအတိအကျမှတ်တမ်းတင်လို့မရတဲ့ထူးဆန်းတဲ့တရဝါတစ်မျိုးဖြစ်ပါတယ်တချို့ပြောစကားတွေအရတော့
အင်္ဂလန်နဲ့အနီးတဝိုက်မှာဒီစပရင်ဖနောက်ကောင်ကိုထပ်မံကြုံတွေ့ကြရတယ်လို့ဆိုပေမဲ့လည်းတိတိကျကျတော့မဟုတ်လာပါဘူး။ဒါကြောင့်လည်းထိုတတဝါကိုတွေ့ကြကြုံကြသူတွေပြောပြတဲ့အချက်လက်ပေါ်မူတည်ပြီးတော့စပရင်ဖနောက်ကောင်လို့ပဲနာမည်ပေးလိုက်ပါတယ်။ဒီစပရင်ဖနောက်ကောင်ကတော့ကမ္ဘာအနှံ့ကဖြည့်ရှင်းမရတဲ့လျှို့ဝှက်စမ်းကြယ်မှုများထဲမှာထိတ်ဆုံးကပါဝင်နေတာအမှန်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီနေ့တင်ဆက်ပေးခဲ့တဲ့ကမ္ဘာဖြစ်ရမှန်တရက်တစီဇလန်းများဆိုရဲအပိုင်းသုံးကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ထပ်လည်းလက်လမ်းမိတလို့ဖြစ်ရမှန်တရက်တစီဇလန်းများကိုစူးစမ်းတင်ဆက်ပေးသွားမှာမို့လို့ကျွန်တော်ရဲ့ channel ကို subscribe နှိပ်ထားပေးဖို့နဲ့ဘေးကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ကြပေးဖို့အတွက်ပရိသတ်များကိုအထူးပဲမေတ္တာရက်ခံပါရစေခင်ဗျအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ